ဟုတ်လားပါကျွန်တော်တို့မျိုးကြီးတည်ဆူထားတဲ့တရားဘူးဆိုတဲ့ရှင်းလေးကိုပေါ့နော်ကျွန်တော်တို့ဘယ်လိုတီးမလဲပေါ့နော် reason to do ကျွန်တော်လိုက်တီးကြည့်အောင်သူကတော့လက်ခတ်ကတော့ solo လက်ခတ်ပေါ့နော်ဒီပုံလေးနေရတော့ဒါမျိုးလေးပဲပေါ့နော်လက်ခတ်ကိုကီးရတော့ကျွန်တော် A key ပေါ့နော် A key ကနေပြီးတော့ key chain ကသူက B flat ကိုချိန်သွားတယ်ပေါ့နော် A ကနေ B flat ကိုချိန်သွားတဲ့ပုံစံဖြစ်ပါတယ်ကျွန်တော် reason လေးအတူလက်တီးကြည့်လိုက်အောင်နော်intro မှာတီးထားတဲ့ piano ဒီလုံးကိုကျွန်တော်တို့ guitar နဲ့လိုက်ပြီးတော့မှဒါတီးကြည့်မယ်ပေါ့နော်တီးကြည့်တဲ့ခါကျတော့ဒီနားလေးမှာရှိတဲ့ A do mi fa scale ထဲမှာပဲပေါ့နော်အဲဒီ scale ထဲမှာပဲရှိတယ်ပေါ့နော်အဲ့တော့သူ့ရဲ့ဒီလုံးကိုလိုက်ဆိုရင်တော့3ကျိုး2ခွက်မြောက်ဆွဲမယ်ပြန်လာမယ်ဒါလေးကို intro မှာတီးပြတာဖြစ်ပါတယ်โอเคကျွန်တော်ဒါโอเคကျွန်တော်တို့ music နေရာလေးပေါ့နော်ပထမ chorus ပြီးတဲ့အခါကျတော့ music နေရာနှစ်ဖားစာလေးကိုသူက saxophone တီးတဲ့နေရာလေးကိုကျွန်တော် guitar နဲ့လိုက်တီးကြည့်မယ်ဆိုရင်ပထမ intro မှာတီးခဲ့တဲ့အတိုင်းပဲဒါတော့ကျွန်တော်တက်တယ်လို့တီးကြပါဘောနော်
percussion solo လို့ရေးရတဲ့နေရာမှာဒါ electric guitar နဲ့တီးရမယ့်ပိုင်းပေါ့နော်ဒါပေမဲ့ electric guitar မရှိတော့ hollow guitar နဲ့ပဲဘယ်လိုတီးမလဲပေါ့နော် hollow နဲ့ကြတော့ကျွန်တော်တို့ဒီ5ကြိုး9ခွက်နဲ့9ခွက်ဆင်းမယ်4ကြိုး9ခွက်ပြင်လာနော်နေကြည့်ရအောင်မယ်12ခွက်နေတော့မယ်စနေနေโอเคပြီးဂျာပြီး scale လေးပြရအောင်နော် scale ရတော့တကယ်နားလေးမှာအမြင့်တန်တီးသွားတာပေါ့နော်အမြင့်တန်ဒီမှာတီးလို့ဆင်မပြေဘူးပြေတဲ့ခါကျတော့ဒီနားလေးကနေနော်ခိုးတီးတာပေါ့နော်တက်တယ်လို့တီးထားတာပေါ့နော်ဒါအမြင်တီးရအောင်နော်ဒါလေးပါနော်ဒီအစဆုံးတီးရနော်